်ဘာမှမသိကကိုကိုဆန္ဒရှိတယ်ဆိုရင်တက်တက်ဥပ္ပဥချိုးခံလိုက်ပါမယ်ဘာလဲဝါဒရင်းပြင်းနေဦးဒီဆိုင်နေတာဘီစိတ်နေရတယ်များတော့ဟောလာပြောကြတိုက်ဆိုင်လိုက်တာမေမေရဲ့တော့ဟောလာပို့ကြတမီးရဲ့တိုက်ဆိုင်လိုက်တာအတေးတေးလေးနဲ့ထိုးပေးတော့ဆရာတက်လျာအကြောက်တယ်တက်လျာအကြောက်တယ်ဒါမဲ့ဆရာနဲ့မှကြောက်တာပါဟောဟောထားကိုနေတို့ချီလိုက်တယ်နော်လုံမတရားပို့လို့ရယ်ရှိကနေပါပါလေကွာပြစ်ဖဲ့တယ်ဆိုရတော့ဟောစင်ပြေးလာပဲမေးလိုက်တယ်အယိုးစူးမှဆိုဒီနောင်ဇကားလေးကဟိုပရိသတ်တွေစိတ်ဝင်စားကြမဲ့ကားလေးတစ်ခုဖြစ်ပါတယ်ဒီကားထဲမှာအကိုနေတိုးနဲ့အတူပိုးနဲ့မပေါ်နဲ့နှစ်ယောက်ကလည်းပထမဆုံးအနေနဲ့ရုပ်ရှင်ကားကြီးတစ်ခုထဲမှာစုံရတာပေါ့နော်အဒီနောင်ဇကားထဲမှာဒေါက်တာမိုးစီတာရဲ့တစ်တစ်မီရဲ့တက်လျာခင်ရဲ့ဆိုပြီးတော့ဟိုကာရက်တာ၃ခုကိုဟိုအကောင်းဆုံးကြိုးစားထားကြပါတယ်ကဲကိုနေတယောက်လုံးဖက်တာကိုပဲမင်းကအဖက်မခံနိုင်အောင်ဟိုလေဟိုတက်တက်ဒီနေ့ရှမတီလာယူထားလို့ပါမမေဆုံးတာ15နှစ်ပြည့်ဆိုတော့ဘုံကြီးကြောင့်စွန့်ကြိုက်ပို့ရင်လည်းတခါလေးတီလာယူလိုက်တာ18တီလာတော့မိုင်းတက်ကဖောက်ကူတော့မရိုက်ရင်လည်းယူချင်တယ်တီလာခါလေးလုတ်ကြည့်ချင်တာတော့တက်တက်ရဲဆိုပြောလေအဲ့ခရီးသူဆိုလေရည်ရရိုက်ကွင်းအောင်တက်တက်တယောက်ကတော့တော့သူကလည်းပြောတယ်အဲ့တော့ချားလို့ရှိနေတော့ဒါပြမီဒီတက်တက်ကတခါလေးဖောက်ကူသဘောကျတီလာမလို့တက်တက်ကိုအရင်ငြိမ်လို့နေယောက်ကတော့တက်တက်နဲ့တက်လျာဟိုဘက်ဆုံးနဲ့ဒီဘက်ဆုံးဟုတ်တယ်တက်တက်ကလည်းအရာအလုံးကသူကတီးခံမယ်ငြိမ်မယ်သူကအဲ့လိုမျိုးငြိမ်ငြိမ်လေးလို့တပတ်ကလေးတစ်ချက်နဲ့ဟုတ်ပါတယ်ထဲဒါတော့ဒီကစိတ်နေနေရှော့တာဟာဒီလေးနဲ့ဒီလိုလေးသွားကြတယ်လို့ပြောတက်လျာကြတော့လဲဒီဘက်အစုံမှာအဲ့လိုမျိုးကြိလိုက်တဲ့အကြည့်ကိုစအဲ့လိုနှစ်ယောက်ကကွဲထွက်နေရပါတော့ဟဲ့လေးဒါတီလာနည်းနည်းလေးပြိတ်သက်နေတာကလည်းပြောကြတယ်ရှင်ကိုလိုက်မပြောရဘူးကိုကိုဆန္ဒရှိတယ်ဆိုရင်တက်တက်ဥပ္ပဥချိုးခံလိုက်ပါမယ်တော့ပါတော့ဘုရားမအကြောင်းမကြီးရယ်နော်ဒီတက်တီကြားထဲမှာပြောစရာဖြစ်သွားတယ်ဆိုတော့တချို့ကြလည်းတိုက်ဆိုင်လို့ပေါ့နော်အခုကလည်းဝါဒရင်းဖြစ်နေဦးဒီဆိုင်နေဘီစိတ်နေရတယ်များတယ်နော်ဟောလာပြောကြတိုက်ဆိုင်လိုက်တာမေမေရဲ့နော်ဟောလာပို့ကြတမီးရဲ့တိုက်ဆိုင်လိုက်တာတချို့ဆိုလို့ရှိရင်ဘာသာရေးကိုအရန်အတည်းဝင်လို့တယ်နော်ဟောမိတ်ဆွေတွေရှိရသူတို့ဆိုလေအမအိမ်တော်ပြည့်ရင်းနဲ့ဒီလိုအများဖြစ်မလားဆိုပြောရဲအမရဲ့ဝန်ထမ်းတွေကပြောနေကြတယ်ပေါ့နော်ဆိုတော့ပြိတက်တီကအဲ့လိုမျိုးဒီ block လေးကြတော့လေအဲ့လိုမျိုးအပြင်မှာတော့ရှိရတယ်ဒါပေမဲ့ရုပ်ရှင်တွေထဲမှာဒါအခုမှပဲပြိတက်တီကမြင်ရတယ်ရှာရှာပါးပါးစကလုံးလေးဖြစ်နေတယ်ကိုနေတော့လေဒီလိုမျိုး dialogue နဲ့ဒီလို idea နဲ့ကြာအခုမှပြိတက်တီမြင်ရတော့လေအဲ့တော့ပြိတက်တီအတွက်စမ်းစမ်းထူးဆန်းပြီးတော့ရင်ထဲရောက်သွားတာပေါ့ကြာပါတယ်ဟုတ်တက်တက်ကဗဒီလေးနဲ့ဆိုတော့တက်လျာကိုခွင့်လွန်နိုင်ပါ့မလားကြည်လိုက်လို့ကြည်လိုက်ပါဆိုမိုင်းတက်ကအရင်အေးချမ်းတယ်ပြန်လာတယ်ရုပ်ရှင်တော့ကတင်မနေနဲ့ဆိုလို့ရှိရင်ရုပ်ရှင်ကြည့်မလားရုပ်ရှင်ကြည့်မလားပြီးတော့အဆိုပြောပြကြည့်ပြီးရင်ပြန်ပြောပြန်ဆွေးနွေးမယ်တမီးတို့နေရာဒီမှာကိုရီးယားနော်ပေါ့နော်ပေါ့အနေနဲ့ဆိုလို့ရှိရင်တက်လျာကိုပဲယူလိုက်မယ်လို့ပြောလိုက်တယ်။ဒီလိုချင်းနဲ့တစ်တစ်ကိုတကယ်တော့ဇလန်ကိုရင်းတယောက်နဲ့ပြီးတိုက်လိုက်ပြီးနေပြီ။ထာတိချာပူပြီးချိန်ရလို့အပေါ်ပါတယ်ဆိုတော့ငါ့ကိုဘာလို့တော့ရင်းနေထိခဲ့ရလဲ။အေးအရန်မောအဲ့ဆရာတော်ကလေဟိုကအမှန်တော့အဲ့ဆရာတော်တို့ဟိုဘယ်လိုပြောမလဲအိမ်မက်လိုမျိုးပုံစံမျိုးလေးရိုက်ကူးမဲဆိုပြီးအစားစီစဉ်ခဲ့တာပေါ့။ဟောဒါလည်းမပါဘူးပေါ့။ဒါပေမဲ့တကယ်တမ်း on set ပေါ်ရောက်သွားတဲ့ခါကျတော့ director ကလည်းသူ idea လေးရလာတော့ဒီလိုမျိုးလေးပြောမယ်ဆိုတဲ့အချိန်မှာအဲ့ဇလန်တွေတော့ပြန်ပြီးစဉ်းစားတဲ့အချိန်မှာပေါ့နော်။ဟိုနဘောရဲ့တစ်တစ်မီရဲ့character အရာကြောင့် तू อ่ะချစ်တယ် तू မျော်လင့်နေရယ်ကိုးစားရယ်အဲ तू ယောက်ျားပြောမှသာ तू อ่ะငားထောင်တာ तू မင်းကျင်တာတော့ तू ရင်ထဲမှာပဲထားတက်တက်တူဆိုတော့လေအဲ့နေရာအဲ့လိုစကားမျိုးပြောပြန်စဉ်းစားလိုက်တဲ့အချိန်မှာကိုကိုကတက်တက်ကိုမချစ်တော့ဘူးလားဆိုတဲ့စကားကို तू ပြောဖို့အတွက် तू ရင်မက်ထမှာတော်တော်လေးကို deep ဖြစ်တယ်ဘာလို့ဆိုအဲ့စကားကို तू လုံးဝမမျော်လင့်ထားဘူးပေါ့နော်ဆိုတော့အဲ့စကားရိုက်တော့အောင်တော့ကိုနေတို့ရဲ့ပြန်ပြောတဲ့စကားဆိုတဲ့တော်တော်ခံစားရတယ်ဆိုတော့လေတော်တော်မူလိုက်ရကိုကိုကတက်တက်ကိုမချစ်တော့လားလေကိုကိုမင်းကိုချစ်ပါရဲ့ငါကငါရောက်တယ်ဒါပေမဲ့ကိုကိုမင်းတက်ဖို့ချစ်တဲ့သူကိုတွေ့ပါတယ်တက်လျာအနေနဲ့ဆိုတော့ရန်ဝန်းသားနေမှာပေါ့နော်အဲဒါကြီးကတက်လျာအနေနဲ့ကျတော့လေသူ့မှာကသူ့ရဲ့ဒီအခြေအနေတစ်ခုကိုလက်မခံနိုင်တဲ့သူ့မှာအကြောင်းတရားတွေရှိရယ်ပေါ့နော်ဆိုတော့ဟို
ခံစားရလားမင်းရင်သူတို့ဒီဇာကားထဲမှာကကိုကကိုတဏီယာထဲမှာခံစားရမှာမဟုတ်ဘင်းနဲ့ဟိုတပတ်သူရဲ့အပေါ်မှာလည်းတွေးတော်ပြီးခံစားပေးတဲ့ဟာလေးတွေလည်းပါတယ်အဲ့တော့ဟိုပြောရမယ်ဆိုရင်စိတ်ခံစားချက်တွေအတော်ပြင်းထန်တယ်ပေါ့နော်တော်တော်လေးပြင်းထန်တဲ့အခါကျတော့ဟိုဘယ်လိုပြောမလဲအမုန်းတရားတွေနဲ့ဆိုတာထက်ဒီကိုစိတ်ထဲမှာပဲကိုလွန်ဆွဲရတာကြောင့်ဖြစ်တာဖြစ်တဲ့စိတ်ခံစားချက်တွေရောများနေတယ်ဖြစ်ပါဘူးဟောဒါမိမကိုတရားကိုဝကျွေးလို့ပြောလိုက်တဲ့အချိန်ကဘယ်လောက်ကူရအေးဇလန်းထဲမှာတော့မကြောက်တော့ကြာကူအိတ်နေချင်ပြောသွားဒါပေမဲ့ကိုနိုးနေချင်ပြောရင်လည်းသူ့ယောက်ျားသူအပြစ်မမြင်ဘူးရှင့်ရင်ရှက်သွားလိုက်မှတစ်တစ်မြာကူကူနော်ဆိုပြီးတော့ဘာဖြစ်စကရီတာအလူလေးဆိုတော့ဟိုရီရရရပေါ့နော်အကူနဲ့တွေ့ရရတဲ့အစင်းနဲ့အဲ့လိုမျိုးတစ်တစ်ခေါင်းမာလို့ကိုကကိုရန်လို့တဲရတော့ဘောလဲထိုင်တော့ရဲ့တော့ဘာအမြင်လဲပဲဇဝေကတခုဆိုရင်တေးကြအလေးဟိုဘရာဇာကြီးခဏခဏလုတ်တယ်ဟာတာပါလို့ရှင်နေကိုကကိုဝါးဒီမှာတော့ဘာရိုက်လေးရှိရပါတော့အဲ့စင်းလေးဆိုလည်းအဲ့လိုမျိုးပဲကိုကပြောပြရဲအဲကိုကျော်ထွန်းလေးတေးကြလေးပြင်ပြရဲဆိုတော့မတရားရရောတကယ်အများကြီးပဲဒီကားလေးရောအဲ့တော့ဒီကိုနေတို့ရဲ့ character ကြီးကိုပရိသတ်အနေနဲ့ပဲဖြစ်ဖြစ်ဘလိုမျိုးလေးခံစားမိခလူတို့အနေနဲ့ဘလူဆိုတဲ့ဘောရညာကမဆိုးတကယ်တော့တင်းတင်းနဲ့တက်လျာမဆိုးဘူးနော်တူတာတူတာပြောဆရာပေါ့ဆရာပါကျော်တာဘိုးနေလည်းပြောဘိုးနေလည်းပြောပြပါအောင်လေဖေလာမှာလည်းပါတယ်ဆိုတော့တက်လျာဟိုအကြောက်လာတက်လျာတူရဲ့သမီးကလိုက်ထိုးတာဘိုးမိသားကတော့ထိုးတယ်လူတက်လျာကတော့တူခိုင်ရတယ်သူပေါ့နော်ဆိုတော့တက်လျာအကြောက်တယ်တက်လျာအကြောက်တယ်ဒါပေမဲ့ဆရာနဲ့မှကြောက်တာပါအတတိလေးနဲ့ထိုးပေးတော့ဆရာအမေကောအေးရေလေးနဲ့ပြပါဟုတ်ဟုတ်ရေတဲ့ရမကြည့်ပေါ့အော်ဘောနော်ဟိုဘယ်လိုပြောမလဲအသေးရစရာလေးပေါ့တချို့ချစ်ရလေးလူတွေကအရာအလုံးအလုံးစုံပေါ်တင်ပြလိုက်လို့ရှိရင်အာတိတ်ပြီးအောင်ကြည့်မတိတတိလေးဆိုပို့ပြီးတော့အသေးရရမလားအဲ့လိုဖြစ်မယ်လို့ထင်ပါတယ်ဘောထားကိုနေလို့ချိလိုက်တယ်ဘောလို့မတရားပို့လို့ရရှိကနေပါပါလေးကွာပြီးဆိုဖဲ့ရဲဆိုရတော့ရောရရအိုက်ကားလေးကတော့ဘောကလည်းအဲ့ချိန်ကဒီကတော့ Zen Frank ရကလည်း तू ကတဖြည်းဖြည်းနဲ့စိတ်ကြာမျိုးရှိတယ်မစားနိုင်တာမျိုးဒါတော့ဇလမမို့ပြင်မှာဆိုလည်းလိုပဲသူကြီးစားတယ်လေအများကြီးစမပြေပင်ကလေးတွေကပေါ့နော်စိတ်အရင်နစ်တဲ့သူဆိုတော့အစားမစားအဲ့လိုမျိုးဆိုတော့ဘဝ weight ကလေးပါနည်းနည်းလေးနဘောတစ်ခုပါကောင်းရလဲဆိုတော့နဘောဟိုပိုးပိုင်းတော့ဘာမသိလားနဘောကတော့လေဟိုအစင်လိုက်ရိုက်လိုက်ရအဲ့တော့ကျွန်တော်ပေါ့အရင်အစင်ပြေပေါ့နော် continuity အရင်ကြိုက်တယ်အမှန်ဆိုရင်တချို့ကျတော့ location ရအချိန်ရဆိုရင်ရှိတော့တိဖြစ်ဇက်သိန်းနောက်ပိုင်းကစားရိုက်ရအဲ့တော့ဘောရေးမရပြောင်းပြန်ရိုက်ရအဲ့လိုပါတော့ဆိုတော့ဟိုငိုရဲဒီနေ့ငိုရဲနက်ပြန်မျက်စိဖောင်းနေရမယ်ဆိုဒီနေ့ရိုက်တဲ့စင်ရလေအဲ့ဟာရအရှိရဆိုတော့ဒီမျက်လုံးနဲ့နောက်တစ်ရှူတင်လာလို့ရှင်ဒီမျက်လုံးနဲ့ပဲပြန်ရရဆိုတော့အဲ့ဟာလေးကမမတ်ရရတော့ဘောအတွက်အရန်အစင်ပြီးဆိုချိန်ခံရမယ်ဆိုရင်ကိုဝိတ်နဲ့ပတ်သက်ပြီးတစ်ခါလို့အားနာပဲနော်ဘောတော့ဘယ်သူပေါ်ရောင်ပေါ်ရောင်ချိနိုင်တယ်သူလည်းချိနိုင်တယ်လူတိုင်းချိနိုင်တယ်တော့ဘောနော်ဘောကငေးတဲ့ကလေးလေးလေးချိဘူးတာဘောချိဘူးခဏခဏချိပြစ်တယ်အကုန်လုံးငေးချင်းနေလေအခါကျဝီးဆိုမြောက်ကွာမြောက်တက်လေးမို့လို့လေအခါကျရင်လေးရန်တိုင်လေအကုန်လုံးကလာဆွဲထားပါဝါတော့ဘာမှမချိနိုင်တဲ့သူမရှိဘူး။အနာရမှာရှိတယ်မလား။ကိုင်းပြေးလာပဲမေးလိုက်တယ်။အယိုးစုမှဆိုတာ။ပြောမလဲမဖော်ကမဖော်ပေါ့နော်မမဆို။အရင်ညရင်ပြောရင်မမမမနဲ့မဖော်ပဲ။ဟိုအရင်တည်းကလေဟိုအပြင်မှာဒီအလုံးလုံးရင်ကောဟိုကိုယ့်ရဲ့ညီမလူမျိုးတငယ်ချင်းလူမျိုးအပြင်မှာလဲတွေးဆုံပြနေတဲ့အခါကျတော့နှစ်ယောက်ကအရန်ဟိုဟိုစိတ်ချင်းလဲယဉ်နေပြီးသားမဖော်ဖာကြိုက်တယ်ဘာရဆိုလဲအကုန်လုံးသိပြီးသားဆိုတော့လေအဲဒီဟာကဟိုပရိသတ်တွေမြင်ရတဲ့အမြင်စမ်းလဲဖြစ်တယ်လို့ကိုရိုကိုရိုင်းအတွက်လဲဒီကားတစ်ခုထဲမှာပါဝင်ခွင့်ရရဲဆိုတာလဲနှစ်ယောက်လုံးအတွက်အမတ်တရားပေါ့နော်အမတ်တရားဖြစ်တယ်ဟိုမဘောရဲ့ကြော်ညာရေးဒီမှာရုပ်ရှင်ဒီဇလန်ဒရိတ်ဆိုလဲကွာတောက်လျှောက် Facebook ကြည့်လိုက်လို့ရှင်တခုမဟုတ်တခုအမြဲပေါ်လာဆိုတော့အဲ့ဟာအမြဲတမ်းအပ်ပြီးချိန်လုံးကြည့်ရယ်အဲ့ဒီမှာတပြင်းသားဆိုင်ပြောတယ်သူရကမာလေးလည်းပြောတယ်မကောင်ကြည့်မကောင်ချိန်လုံးကြည့်ရယ် TikTok မှာဆိုလဲတွေ့ရယ်အင်းရလူတွေနဲ့လည်းအမြဲတမ်းပြောဖြစ်တယ်အဲ့လိုမျိုးပေါ့နော်ဟိုဆန်းဆန်းတင်တော့လည်းဆန်းဆန်းတင်မလို့ငားကြိုင်နေဟာကြီးလည်းကြည့်ရယ်ဆိုတော့အဲ့ဒါ My FM ရှင်ကြည့်စို့ပါလေအဲ့ရှမ်းချဖို့ကောင်းတယ်အမဖော်မှုလို့လုံနိုင်တာမဖော်မှုလို့အဲ့လိုဖြစ်တာတကယ်အဲ့ပွအရန်သဘောကျ
့ကြာအဲဟိုအင်္ဂလိပ်လေးလာပြောရဲ့ပို့ရဲ့ဒီပေါ့နော်ပို့ဖေးဆိုတဲ့ဟိုကြာရဲ့တမိဆက်လုပ်ပေါ့ပြောရဲ့ဟုတ်ပါတယ်တော့ဒါပါပြောပြည်တရားတော့နှစ်ယောက်မြင်ပြန်ပြီးတော့လွမ်းသွားမယ်ဆိုတော့ဟုတ်တယ်ပုံလေးတော့တက်နေပြီပုံလေးငငယ်တော့ပုံနှစ်ယောက်ပုံလေးကိုအိုးအရင်တော့ပုံလေးပါပြန်တွေ့နေရပြီနှစ်ယောက်တွဲပုံလေးလေဟုတ်ဘာပဲလွမ်းနေပြည်တရားမှတ်တရားဆောင်နေပြောပြပါဦးနှစ်ယောက်ကိုအာဟုတ်အာဘိုးနဲ့မဖော်နဲ့ကိုအရင်ကတည်းကဟိုမြင်ပြီးတော့နှစ်ယောက်ကိုတူတူချစ်ပေးကြရပြိသက်တီအားလုံးလည်းကျေးဇူးများကြီးတင်ပါတယ်အရင်နှုံးကလေးကချစ်ပေးကြရပြိသက်တီအခုတခါဒီနောင်စကားရဲ့မှာလည်းတစ်တစ်နဲ့တက်လျာအဖြစ်ထပ်ပြီးတော့ချစ်ပေးကြပါအောင်လို့လည်းပြောချင်ပါတယ်ကျေးဇူးပါ